Hello အားလုံးပဲမင်္ဂလာပါ One Faces podcast မှာပြန်လည်ကြိုဆိုလိုက်ပါတယ် regular podcast တွေမလုပ်ဖြစ်ပဲ workshop တွေပို့လုပ်ဖြစ်နေတာကြောင့်ဆက်ပြတ်တယ်လို့ဖြစ်သွားတဲ့ audience တွေရှိပါတယ်အခုတော့ podcast တွေပုံမှန်ပြန်လုပ်သွားဖို့ရှိတဲ့အပြင် YouTube channel မှာလည်း video တင်ပေးဖို့ရှိတာကြောင့်တော့ပြန်နားထောင်နိုင်ပါတယ်ဒီနေ့ podcast ကတော့ Mani Guru လို့နာမည်ကြီးတဲ့Happy Mani စာအုပ်ရေးသားတဲ့သူ Ken Honda ရဲ့ course တစ်ခုလေးက brain training တစ်ခုကိုပြန်ပြီးပြပေးမှာဖြစ်ပါတယ်။ဒီ training ကိုလုပ်ပေးတဲ့သူက Ken ရဲ့မိတ်ဆွေ Mr. Scott Mills ပါ။ Mani ပေါ်မှာထားတဲ့ perspective ကိုပြောင်းပြီးတော့ foundation အသစ်ချပေးတာပါ။ဒါကိုကျမတို့ meditation ပုံစံမျိုးလေးသွားလို့ရပါတယ်။စင်ပြေမယ့်နေရာလေးတစ်ခုတိတ်ဆိတ်ပြီးတော့တထောင်တသားရှိမယ့်နေရာလေးတစ်ခုရွေးချယ်ပြီးတော့ဒီဟာထိုင်တယ်လို့ထိုင်နိုင်ပါတယ်။ကြာချိန်ကတော့10မိနစ်လောက်ဆိုရပါတယ်။ဆက်စချင်းအသက်ပြင်းပြင်းရှုသွင်းရှုထုတ်လို့ပြီးတော့စိတ်တည်ငြိမ်အောင်လုပ်ပါမယ်။ One right ဖောင်းအောင်လို့တက်ကိုနှာခေါင်းကနေရှုသွင်းလိုက်မယ်။ပြီးရင်ပါးစပ်ကနေဟာဆိုပြီးတော့ရှုထုတ်လိုက်ပါမယ်။ရှုသွင်းမယ်။ရှုထုတ်ပါမယ်။နောက်တစ်ခါထပ်ပြီးတော့ရှုသွင်းမယ်ပြန်ပြီးတော့ရှုထုတ်လိုက်ပါမယ်စိတ်ထဲမှာမန်နီကကိုယ့်ရဲ့မျက်နှာချင်းဆိုင်မှာလာထိုင်နေမယ်လို့စိတ်ကူးပုံဖော်လိုက်ပါမယ်ကိုယ်အနီနာမှာကဒီမန်နီရဲ့ energy တွေရောက်လာမယ်ရှိနေမယ်ပစံရဲ့အငွေ့သက်တွေရှိနေမယ်ဒါဆိုရင်သင်ဘယ်လိုခံစားရတယ်လဲဒီချားလေးခံစားကြည့်ပါကိုရှိမှရောက်နေတဲ့ပတ်စံကဘယ်လိုပုံစံရှိလဲအယောင်ရှိလားဘာအယောင်လဲကိုတခုခုခံစားရစီလားသူကကြီးသလားတေးသလားလေးတောင်လားအဝိုင်းလားခင်မင်စရာကောင်းလားအဓိကပတ်စံကိုမြင်တဲ့အခါမှာကိုယ့်ရဲ့ခံစားချက်ကဘယ်လိုလဲပျော်လားဝမ်းနေလားစဝေစဝါဖြစ်သွားလားဘယ်လို emotion မျိုးလာအဆင်ပြေတယ် it's okay ပါဒါကိုအသိမှတ်ပြုလိုက်ရုံပါပဲဆက်ကြည့်လိုက်ပါပတ်စံကိုနဲ့ဝေးကွာနေလားနေလာသလားကိုဖေကိုရောက်လာသလားကိုဘယ်လိုခံစားရလဲကိုအောင်တတောင့်တတာရှိနေလားပတ်စံကိုနာမှာရှိနေတဲ့အခါအဆင်ပြေရဲ့လားထပ်ပြီးတော့တပြန်ပတ်စံဘက်ကနေပြီးတော့ကိုယ့်အပေါ်မှာဘယ်လိုမြင်လဲဆိုတာကိုခံစားကြည့်ပါအောင်သူကဘာတွေတွေးနေလဲသူတွေးနေတာကိုတော့ကိုကမသိနိုင်ဘူးဒါပေမဲ့သူဘာတွေးနေတယ်လို့ကိုကထင်တယ်လေကိုရဲ့အထင်ပေါ့နော်ခဏလေးနားပြီးတော့အသက်ရှူသွင်းရှူထုတ်ပြန်လုပ်ပေးပါဒီတစ်ခါမှာတော့ကိုကမန်နီရဲ့ energy နေရာဝင်ပြီးတော့ယူကြည့်ပါမယ်ရှေ့မျက်နှာချင်းဆိုင်မှာထိုင်နေတဲ့မန်နီရဲ့နေရာမှာကိုကနေရာချင်းလေးပြီးသူ့ energy ကိုပြောင်းယူကြည့်ပါပတ်စံနေရာမှာဝင်ထိုင်လိုက်ပါပတ်စံဘယ်လိုခံစားရတယ်လဲလို့ခံစားကြည့်ပါမိမိကိုပတ်စံအဖြစ်နဲ့တွေ့ကြုံခံစားကြည့်ပါရလာတဲ့ emotion ကိုနာမည်တက်ကြည့်ပါပြောသလားဝမ်းနေသလားစိတ်ရှုပ်သလားဘယ်လိုခံစားချက်တွေဖြစ်လာတယ်လဲတဖန်မန်နီကလည်းကိုယ့်နေရာမှာကိုယ့် energy ကိုဝင်ယူလိုက်တယ်ဆိုပါစို့သူဘာ emotion တွေရသွားလဲကိုယ့်နေရာမှာသူနေခြင်းရဲ့လားကိုယ့်ရဲ့ energy ကိုသူကြိုက်ပါမလားပတ်စံနဲ့အခြားကြီးအတူမရှိတတ်တဲ့ကိုယ့်ရဲ့ energy ကိုမန်နီကတိတ်သွားပြီးတော့ဘယ်လိုထင်နေလဲဘာကြောင့်များငါနဲ့နီးနီးဆက်ဆက်မနေတာလဲလို့သူတွေးနေမလားပတ်စံရဲ့ energy ကတကယ်တော့ clean energy ဖြစ်တယ်ဗတ်မလိုက်ဘူးအစွမ်းမရှိဘူးချားမှဖြစ်တယ်မပြော့လုံးမပြင်းလုံးကျမတို့တွေကတော့ပတ်စံနဲ့ပတ်သက်ပြီးတော့ငယ်စဉ်ကလေးဘဝတွေကအမျိုးမျိုးခံစားခဲ့ရတယ်မိဘတွေကသူတို့ရဲ့ယုံကြည်မှုတွေကိုကူးဆက်စေတယ်ဘဝတွေစီကတဆင့်လဲကိုယ်စီကိုရောက်လာတယ်သူတို့ရဲ့အတွေ့အကြုံတွေယုံကြည်မှုတွေခံစားချက်တွေအကုန်လုံးကိုယ်တွေကကူးဆက်တယ်ရယူခဲ့ရတယ်ကိုကပတ်စံနေရာမှာဝင်နေပြီးတော့
energy ကိုခန်းစားကြည့်တဲ့အခါမှာ clean ဖြစ်မနေဘဲနဲ့ဝမ်းနေနေမယ်စိတ်ရှုပ်နေမယ်ဒေါသထွက်နေမယ်ဆိုရင်ကိုယ့်ရဲ့ငယ်စဉ်တွေကပတ်စံနဲ့ပတ်သက်တဲ့ယုံကြည်မှုတွေ့အကြုံတွေကိုတန့်စင်ပေးဖို့လိုနေပါပြီအဲ့ခါမှာကိုယ်မှာရှိနေတဲ့ emotion ကိုအယောင်တစ်ခုသတ်မှတ်လိုက်ပါပြီးတော့ပြန့်ကျဲနေတဲ့ emotion ကိုသတ်မှတ်ထားတဲ့အယောင်အတိုင်းစုစည်းလိုက်ပါစက်ဝိုင်းပုံစံ energy အလုံးကြီးအနီဆိုလို့ရှိရင်လည်းအနီရအောင်လုံးကြီးဖြစ်အောင်လို့ကိုယ်ရှိမှာစုလိုက်ပါစိတ်ကူးနဲ့ပဲလုပ်ပါအယောင်ကြီးမမြင်အောင်ဆိုလည်းကိစ္စမရှိပါဘူးစိတ်ကူးထဲမှာအနီရအောင်လုံးကြီးလို့လက်ခံလိုက်ရပါတယ်ခဏလေးချိန်လေးပေးပြီးတော့ရှာအောင်လုပ်ကြည့်ပါအသက်ရှူသွင်းရှူထုတ်ရင်းနဲ့လည်းဖြည်းဖြည်းချင်းလုပ်ကြည့်လို့ရပါတယ်ပြီးရင်ဒီ negative energy ကိုရခဲ့တယ်လို့ခံစားရတဲ့မိဘပဲဖြစ်ဖြစ်ပိုးဘွားပဲဖြစ်ဖြစ်ဆွေမျိုးတယောက်ယောက်ပဲဖြစ်ဖြစ်ပေါ့နော်ဘယ်သူလို့သိစရာမလိုပါဘူးတယောက်ယောက်ပေါ့နော်ကိုခံစားရတဲ့တယောက်ယောက်ကိုဘေးမှာထိုင်နေတယ်လို့မြင်အောင်ကြည့်လိုက်ပါပြီးရင်သူ့ကိုဒီ energy ပေါ်အလုံးကြီးကိုလက်နဲ့ယူပြီးတော့လွှတ်ပြောင်းပေးလိုက်ပါဒီ energy ကိုပိုင်နေသူကိုသိရင်ထားခြင်းမှုတွေဇံရတွေကိုပြန်ပေးလိုက်ပြီလို့ပြောပါငါမပိုင်တော့ဘူးတင့်ကိုပြန်ပေးလိုက်ပြီငါရဲ့ဇံရမဟုတ်ဘူး is your pain လို့ပြောပြီးတော့လေးလေးဆဆနဲ့ပြန်ပြီးတော့လွှဲပြောင်းပေးလိုက်ပါပြီးလို့ရှိရင်တော့ကိုမဒီ energy တွေမရှိတော့ဘူးဆိုပြီးတော့ဒီ energy ကိုပိုင်ရှင်စီကိုပြန်ပေးလိုက်ပြီးတော့ဒီပိုင်ရှင်လည်းစိတ်ကူးရကနေဖြောင်းလိုက်ပေါ့နော်သူလည်းမရှိတော့ဘူးပြောင်းသွားပြီကိုမလည်းဒီ negative energy မကျန်တော့ဘူးဒါဆိုရင်ပြန်ပြီးတော့အသက်ရှူသွင်းရှူထုတ်လုပ်ပေးပါမယ်ခဏလေးနှစ်ခေါက်သုံးခေါက်အသက်ရှူသွင်းရှူထုတ်လုပ်ပေးပါမယ်ပြီးရင်ကိုကဒီ money ရဲ့ energy ကိုပြန်ပြီးတော့ခံစားကြည့်လိုက်ပါ clean ဖြစ်သွားပြီလားခံစားချက်တွေမပြင်းမပြော့ပဲနဲ့ဖြစ်သွားပြီလားဆိုပြန်ပြီးတော့ခံစားကြည့်ပါ emotion တွေကြီးနေတော့မယ်ဒေါသထွက်တာမျိုးတွေစိတ်ရှုပ်တာမျိုးတွေရှိနေတော့မယ်ဆိုရင်တော့ဒီလေးသင်္ကန်းကိုမကြာခဏတစ်ခါပြန်လုပ်ပေးပါဒါမှမဟုတ်ရင်လည်းဒီ meditation round တစ်ခုထဲမှာပဲထပ်ပြီးတော့လုပ်ကြည့်ပေးပါလုပ်ကြည့်ပေးလို့ပျောက်သွားတယ် energy က clean ဖြစ်သွားပြီဆိုလို့ရှိရင် money ရဲ့ clean energy ကိုမိမိရဲ့ energy ဖြစ်အောင်လို့တက်ရှူသွင်းရှူထုတ်လုပ်ပြီးတော့ integrate လုပ်ပါဒီ new energy ပေါ့နော် clean ဖြစ်နေတဲ့ energy လေးကိုခံစားပြီးတော့တက်လေးကိုရှူသွင်းရှူထုတ်တာကို3ခေါက်လောက်ထပ်လုပ်လိုက်ပါဒါဆိုရင် meditation ပြီးသွားပါပြီမျက်လုံးလေးပြန်ပြီးတော့ဖွင့်ပြီးတော့meditation ကိုဆုံးသက်လို့ရပါပြီ meditation ဆုံးသက်ပြီးသွားလို့ရှိရင်တော့9မိနစ်လောက်လမ်းလျှောက်ပေးပါပြီးရင်ကိုယ့်ရဲ့ခံစားချက် energy တွေကို journal လေးချရေးပါဒီအခု meditation လုပ်ပြီးသွားတဲ့အချိန်ပေါ့နော်အားလုံး process တွေလုပ်ပြီးသွားတဲ့အချိန်မှာ new energy တွေနဲ့ပို့ပြီးတော့ပေါ့ပါဖြစ်နေပြီးတော့ happy money energy တွေကိုခံစားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်